အားလုံးပဲမင်္ဂလာပါဒါကတော့ကျွန်တော်ရောင်းချနေတဲ့ဟိုကိုဘလူးတူကီးဘုတ်လေးပဲဖြစ်ပါတယ် quality လည်းကောင်းတယ်ကြာရှည်လည်းအသုံးခံမှာဖြစ်ပါတယ်အပေါ်ဘက်မှာဆိုရင်ကျွန်တော်မြန်မာစာရိုက်နေပေးထားတာဖြစ်တဲ့အတွက်မြန်မာစာရိုက်တဲ့အခါမှာလွယ်လွယ်ကူကူရိုက်လို့ရမှာဖြစ်ပါတယ်တခြားကီးဘုတ်တွေနဲ့မတူတာကကျွန်တော်ကီးဘုတ်လေးကအနောက်ဘက်ချမ်းမှာဆိုရင်ထူထူလေးပေါ့နော်လေးတောက်ထူထူလေးပါတယ်အဲ့လေးတောက်ထူထူလေးမှာ on off clock ရယ် connect clock ရယ်တခဲထဲမဲ့ဒီနေရာလေးရယ်ပါဝင်တာဖြစ်တဲ့အတွက်ဒီကျွန်တော်တခဲတွေပေါ့နော်ရိုးရိုးတခဲတွေနဲ့တွဲဖက်အသုံးပြုလို့ရတာဖြစ်တဲ့အတွက်ကြာရှည်လည်းအသုံးပြုလို့ရတာဖြစ်ပါတယ်။ပြီးရင်ဒီကီးဘုတ်လေးက quality ကောင်းလာဖြစ်တဲ့အတွက်ကျွန်တော်တို့ကရေရှည်အသုံးခံပါတယ်။ကျွန်တော်တို့ကီးဘုတ်နဲ့တူနောက်ထပ်တွဲဖက်ပါဝင်မှာက mouse ပဲဖြစ်ပါတယ်။ Bluetooth mouse ဖြစ်ပါတယ်။သူက version 5.3 နဲ့လာတယ်။ Bluetooth version 5.3 နဲ့လာတယ်ပေါ့နော်။အဲဒီကီးဘုတ်လေးဝယ်မယ်ဆိုရင်ကျွန်တော်ကီးဘုတ်ရော mouse ကောနောက်ခုလုံးတွဲရက်ပါဝင်တာဖြစ်တဲ့အတွက် Bluetooth ရတဲ့ဖုန်း tablet computer smart TV မှာသုံးလို့ရပါတယ်။